အားလုံးပဲမင်္ဂလာပါခင်ဗျာမြမ DW YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်း ਨੇ ဆယ်လီနုပညာရှိသတင်းလေး၎င်းတော့ပရိသတ်ကြီးများအတွက်တာလီကိုရှင်တို့ရဲ့ပထမဦးဆုံးခီးစဉ်အဖြစ်ငွေဆောင်ကန့်ချင်မာမိသားစုနဲ့အတူအပန့်ပြေအားယူခဲ့တဲ့နေတို့ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ် ဖရဲတဲ့မြခင်မနိုင်ငံတော်မင်းသားကျော်နေတူကတော့ဆယ်စုနှစ်တစ်ခုတိုင်ပြရည်တရားအပိမှုဖို့ရရှိခဲ့ပြီးအောင်မြင်မှုအကြီးကျယ်ရရှိရှိခဲ့တဲ့သူတစ်ယောက်ပဲဖြစ်ပါတယ်။နေတူဟာသူ့ရဲ့ဘဝတလျှောက်လုံးမှာအနှုပညာအလိုလေးကိုလိုဂိုင်းနေခဲ့တာကြောင့်အသက်၄၀ကျော်မှအိမ်ထောင်ရေးကိုစဉ်းစားနိုင်ခဲ့ပြီးမိမားယူခဲ့တာပဲဖြစ်ပါတယ်။ခုဆိုရင်တာလီတယောက်ကိုရရှိပိုင်ဆိုင် nabla ဖြစ်တဲ့နေတူဟာအလုပ်တွေလည်းလုပ်နေပြီးဖြစ်သလိုမိသားစုကိုလည်းအချိန်ပေးနေတာပေါ့ခင်ဗျ။လက်ရှိမှာလည်းနေတူက ငွေဆောင်ကမ်းကြီးမှာရွှေရှင်ဇာလာကြီးရဲ့ကုနေတဲ့နေတို့ဟာသူ့ရဲ့သားနဲ့ဇနီးကိုလည်းငွေတောင်ကမ်းကြီးကိုကော့ဆောင်လာခဲ့ပြီးမိသားစုအမတ်ကြီးခကြီးစင်လေးကိုဖန်တီးပေးခဲ့တာပါပဲနေတို့ကတော့ချုံမောလို့နေဇာတိနဲ့ချစ်စရာကောင်းတဲ့သားလေးကြောင့်စိတ်ချမ်းသာပျော်ရွှင်နေရတာပေါ့ခင်ဗျာပြိတက်ကြီးလည်းနေတို့တို့မိသားစုရဲ့ငွေဆောင်ကမ်းကြီးရောအမတ်ကြီးခကြီးစင်ဗီဒီယိုလေးကိုကြည့်ရှုတဖို့ကြကြမယ်လို့ထင်ပါတယ်ခင်ဗျာ